ဖေးဆက်ခဲ့သောနာယီလမ်းကြောင်းများမှုဖြစ်၍ရှင်သည်ပြစ်ဆုံးပံနှင့်ဖေးဆက်ရန်အသင့်အနေထားဖြစ်နေကြပါဦးနာသည်တို့ပါကြောင်းဤသောဝိဇ္ဇာဝိန္ဒမြာလောအာဘိမြာအလောအမှုဆောင်များအပိဒီတို့ ဒီလာစောက်တည်ပြီးနောက်ကုသိုလ်ရည်များအသင်ဖြစ်နေကြပါယူနီဖောင်းဝတ်ဆက်လိုက်ခြင်းသင်္ကန်းချုပ်လိုက်တဲ့ကဲ့သို့သီလလုံးရှုံရန်အရေးကြီးတာပါသည်နိုင်ကူညီမှုအသင်ယုံကံ တန်ရှင်းရများအဖြစ်မော်တော်ယဉ်စီကျော်ခြင်းဘုသက်စီနှင့်ပြန်ချင်းတို့ဝိဒံများအားစနစ်တကျဖြည့်ခံအမှုဆောင်အဖွဲ့မှကောင်းဆောင်များသည့်အနည်းကညွန်ကြားပေးကြပါ ရှိပါဒါလူမျိုးမယူရင်အဲ့ဘလုံးနဲ့ကလေးနံပါတ်လေးပြောပါလားအမောက်ပြရတော့တက်ကဘလောက်လဲဆိုတာတက်က3နဲ့နော်ဆယ်ပြေကလေးစေရုံပါဝန်တန်းများလို့အာဘေးများအမှုဆောင်များတို့သည်